Que después estaba vivo la ova. Toma, yo. La ova. ตันด้วยเจเจตัวอยู่ว่ะฮะเดี๋ยวเลยเมียไล่ป่ะล่ะกูเอาไชน์เทสติ้งเข้าเก็บป่ะกูเข้าป่ะเปียดรูปเข้าไปแล้วเดี๋ยวอายุสาบิกาเราเววาเพชรด้วยละออป่ะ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  ช่องมาเลยช่องลูกมาเลยโอเคกว่าที่จะสับไปก็รอสโลปป้าไว้เนาะวันละบาทวันละบาทที่บาร์เลยเข้าเก็บแบบเต็มที่บาร์เลยโอเคเจ๊ดีกว่ากูอีกวันละบาทโอเคกว่าที่จะรอมีอะไรเชื่อรู้ไหมโอเคกว่าที่จะรอ ดูละบ้าโอเคมาลาวิอากูวันนั้นยังใช่ดูละบ้าโอเคละดูวะละดูวะเนาะอายเจ้าตาไม่มีอะไรบ้าง ว่าที่เป็นอะไรนั่นมาบ้างดูบ้าดูละบ้าดูละบ้าโอเคว่าที่ทำได้ก็ตลอดตลอดเลยเนาะตรีละบ้าเนี่ย ตรีละบ้าฮัลโหลหมอบ่าวครับนะเนี่ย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 เนี
ไปเลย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 ไปเ
那注意吧，那把钱又来干嘛了？那这个搞嘛的阿姨，那注意吧。那注意吧，别。那什么搞嘛的鬼？那注意吧。张大爷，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 好嘛，这张大，张了嘛，那是给伢的给，因为呢，我那路来抢完了，这个门路工业，咱们地价吧，那都抢完了，完得了一百遍。小姐，三百出呢，不他妈不会说你张大路阿姨有奶奶，不他妈不会，谁懂我抽奶茶，注意啊，不会吧？高嘛，那别拿的，他玩一下来，这个阿爸边上嘛，那别拿的破玩意了。three 玩嘛，高嘛，那阿姨玩 three 吧。
1 3 ပါ ဟာလေတို့ရှင်ရှင်ရောင်းမှာပါဗျပေါ်ပါလေဗလာရင်3 1ပါ3 1ပါပါနော်3 1ပါဗျာနော်ဒီပွဲတာ3 1ပါဆိုတော့ဒီပွဲပြရှင်ပါလေဒီလေးကဒီစီရောဝဲချုံးဒီပွဲနဲ့အတူတက်မှာနော်ပေါ်ပါလေအာကြီး1 3ပါနော်အာကြီးရဲ့ဗျံကန်လေးရဗျံလေးရတကယ်ကြောက်เสียကောင်းတယ်မြေနော်အားပါပြင်းထန်တယ်ကြံ့ရတယ်တော့တော်တော်လွန့်တယ်ပြန်လာရင်အားရအောင်ပြန်စီလို့မကြည့်ဖြစ်မယ်ဟုတ်ကဲ့ပါဘူးကောင်းပါတော့ဗင်လာရဲ့စပစ်ဖန်ကတော့တကယ်ကောင်းတယ်ဗျကောင်းပါလေဗင်လာရင်3 1ပါတော့ဗင်လာရဲ့လောကအညိုးနဲ့ပုတ်နေရလားအောင်းမရတော့အင်းကြိတ်ပြောတကယ်စော်ရတာဗင်လာရဲ့3 1ပါဗျဆိုရင်ဗင်လာရင်ကိုပြောမယ်ထိုင်းနဲ့တခက်တဲ့ပွဲဟုတ်ကဲ့ပါမူလေးကဲควาดีเอซาบิก็တော့ไฟท็อปพี่ตะลงปอกไว้เนาะ4ว้ามาเลยเนาะไลฟ์ว่าจริงๆอ่ะวาระชินนี่แหละเห็นด้วยแต่อาจารย์แม่เนาะควาดีก็တော့เบลาเลยเนาะปูပြီးတော့ซ้วนเนี่ยလို့တော့ကျွန်တော်မြင်မိတယ်ဗျเนาะแกทับปอกว้าแล้วนี่ပြောရင်းဆိုရင်เนี่ย5ว้ามาเนาะ5ဆိုတဲ့ပြေတော့ရရှိပါတယ်เนาะควาดีเอซาบิကဒုတိယပွဲမှာတော့5 1ပါเนาะငါကควาดีတို့เบลาတို့5မှတ်ចောင်းသားအာကြီးကတော့တမတ်ပါတယ်เนาะဒီရဲ့စာပေကတော့ထမပေါဝါဖြစ်တဲ့အတွက်ရှင်းသွားပါတော့တကယ်ကြောက်စရာကောင်းပါလေကွာတီရဲ့စာပေတိုက်အားတွေကတော့ဒီဒုတိယပွဲစဉ်မှာတော့တကယ်ဝါသနာရှင်နေမြင်တွေ့ရတယ်မယ်နော်စာပေကတော့လုံးဝ3 4လုံးစက်တိုက်ကိုပေါက်သွားပြီနော်စစ်1ဖြစ်သွားပြီ1ပါနော်လက်ရတော့ရှောင်းမတတိကိုတော့ရရှိပါမရပါဘူးကွာတီကိုဟုတ်ကဲ့ပါကိုမျိုးလေးကွာတီဂျုံတုံတုံဟုတ်တယ်ကွာတီတို့ပထမပွဲချုံးနေတာဒုတိယပွဲပါကိုနော်စစ်1ပါဗျအမှတ်ကတော့ဒုတိယပွဲမှာတော့တော်တော်ကြီးကိုပါဟဝါတွေ့ရနော်ကောင်းပါလေအာကြီးလက်ထဲကတော့ဘာစစ်ပါခြေကောက်ပါလေဟိုကကြောက်ကြောက်ပါလေဖက်ကုန်ပါမခေါ်ပါဘူးကိုကြီးစစ်စပွားကြီးတည်ရဆိုနေဘာစစ်ပါကဲအာကြီးရဲ့စာပေကတော့ဝေးသွားတယ်ဗျနော်စစ်1ပါစစ်1ပါချောင်းပါတက်မှတ်ပါလားစစ်ဘယ်ကိစ္စတွေရဲ့ပထမပွဲမကြည့်ရဘူးလေလမ်းဝေးပထမပွဲကွာထဲလိုချုံးတာပဲနော်1 7ပါအာကြီးတို့ကျောင်းသားတို့စားပြပါလား7ပါဗျာဒီဟာတော့ရေချင်မြောက်ဦးရဲ့ ग्वा တိကိုဟုတ်ကဲ့ပါကိုကြီးဟုတ်ပြီကိုမတိဘူးကိုတန်းတို့ကတဲချေကျွန်တော်မတိဘူးကိုနော်လိုက်ချင်မလားမလဲချင်ပါလားကဲအာကြီးရဲ့ဖြုတ်ရှင်းကြလုံးကတော့ပောက်သွားတယ်နော်2 7ပါဗျာနော်2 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 7ပါဗျာနော်ဘယ်မှန်กว่าလဲဟုတ်ပါပြီ노ထူးရေ2 7ပါလားစစ်တူပါစစ်တူပါဘာတိတို့စားပြပါကဲဗီလာတွေကတော့စက်တွေကိုမောင်းထုတ်နေပုံစံတူပါရှူးရှူးနဲ့လုပ်နေတဲ့ရနော်တူစစ်တူပါတူစစ်ပါတူစစ်ပါတူစစ်ပါဝေးပါနော်အေးအားရစာပေကတော့ဝေးပါဖြစ်တဲ့ဗီလာရင်တို့ကွာတီတို့စာပေပါတယောက်တစ်ပွဲအားပေးနေကြတယ်ဟုတ်ကဲ့ပါကိုကြီးကျေးဇူးပါစစ်တူပါကဲကွာတီရဲ့ကွာတီရဲ့စာပေကတကယ်ကောင်းပါမယ်လေကျောင်းသားပို့ပြီးတော့ကောင်းပါတယ်နော်ဝိစင်ပါအချင်းတို့လိုက်ထောင်တာတော့တကယ်ကောင်းပါတယ်နော်အားရကြိုက်လို့ဖြစ်ပါတယ်တူးစစ်ပါတူးစစ်ကျေနော်ဖေးလေးကိုလည်းလိုင်းအခြေလေးနဲ့ကုညီပြပါတော့ကြည်ရတဲ့ဝါသနာရှင်နဲ့အစဉ်ပြေရင်ပြောတာပါအစဉ်မပြေတော့ရပါတယ်နော်အစဉ်ပြေတော့လိုင်းအခြေလေးနဲ့ကုညီပြပါအောင်လေဒူးစစ်ပါဗျာဒူးစစ်ပါကဲအားရဲ့စာပေကတော့နည်းနည်းလေးဝေးဝါဖြစ်တဲ့အတွက်စစ်ဒူးပါဗျာဝါတိတို့စာပေပါဟုတ်တယ်ကွနော်ဝါတိနဲ့ဆွန့်ပြေမနေတော့အနေနဲ့ပြေမနေကွလင်းမြိုင်းလာပြီနော်ရတာအဲ့ဒီကောင်းပါလေအာကြီးမြင်တဲ့တိုင်းပဲနော်ဘိုးဘွားနဲ့ရိုက်ထားတာနော်ပြန်ကြီးရတယ်ကြောက်စရာ2 7ပါ2 7ပါဗျာ7ပါဗျာဆရာလေးလက်တော့
စီအမြဲတုံးလို့ဆိုတော့ရက်ဆက်ပြီးမလောက်ပါဘူးဗျအပြစ်ကတော့အချက်ခင်လာတဲ့အထက်အမာခံပါပထမပွဲကျောင်းသားတို့အာယူနိုင်တဲ့အကူကြီးကဲခင်လာတဲ့ဟုတ်ပါအုတ်စင်းတဲ့ဒီ quality ကိုစားပြပြရမယ်နော်စစ်တူးပါဗျစစ်တူးပါနော်လက်တော့မောင်း6မှတ်အာယူကျောင်းသားတို့နှစ်မှတ်ပါဗျကောင်းပါเนาะအာကြီးသူစစ်ပါသူစစ်ပါဗျကမ္ဘာရံမဟုတ်ပဲပါเนาะသူစစ်ပါအာကြီးတို့စားပစ်ပါကဲအာကြီးရဲ့စားပစ်ကတော့ပိုက်တိုးသွားတာဖြစ်တဲ့အတွက်ဘွားထီတို့စားပစ်ပါဗျစစ်တူးပါကဲပါဘွားကျော်ကြီးဒီဒီမင်္ဂလာပါเนาะကဲဘွားဒီရဲ့စာပေကတော့အာကြီးကတလုံးပါဝါဖြစ်တဲ့အတွက်72ပါနော်72ပါနော်ဒီကတော့ဒုတိယပွဲစဉ်မှာတော့တီဗီဆောင်ရတွေ့ရတယ်နော်72ပါဘွားဒီရဲ့စာပေကတော့တလုံးခမပါဝါဖြစ်တဲ့အဲ့ဒီနဲ့စိုက်ချင်းလိုက်ပြန်နော်ဒီပွဲစဉ်ကတော့ဘွားဒီရဲ့စာပေတွေကတော့တကယ်အကျိုးတက်ရောက်မှုရှိရလို့မြင်မိရနော်စာပေက၅လုံး၆လုံးလောက်စတဲ့ကိုပောက်သွားတယ်နော်ဆရာလေး၄သုံးကတလောက်ဘယ်လောက်လဲစေးဖို့ဟာရက်ဆက်ပြီကိုဝင်းမဟုတ်ဘူး၄သုံးပဲဟောပါဘူး၄သုံးပဲရောင်းကုန်ပြီကျွန်တော်ကိုရောက်တယ်နော်ကိုဝင်းမဟုတ်ဘူးလေးလားမပါဘူးရက်ဆက်တယ်လို့ဆရာကြီးမိမမြင်ဝင်လဲဆော်ချင်ညာအဲ့၄သုံးရောက်တယ်ကဲလေတော့ဆေးရတော့မြောင်းလေကိုလက်ကြီးဒီပါလဲဝယ်လို့ရတော့ကိုလက်ကြီးကိုလက်ကြီးရတယ်ကိုလက်ကြီးမှာလေတော့ဆေးတွေဝယ်လို့ရလားရပါတော့ဘာတွေကောင်းလဲလို့မမေးနဲ့ကိုကောင်းတယ်ကိုကောင်းပါလေနော်အဲ့တော့ဒီကပြည့်စုံပါလေနော်ကိုလက်ကြီးဒီပါလို့ကျွန်တော်ကြီးလည်းဆက်သွယ်ဝယ်လို့ရတော့ကျွန်တော်ဒီမှာတဆင့်ဝယ်ပြီးလို့ရပါတယ်ကဲပွဲပြန်စပါပြီအဲ့ဒူးပါကောင်းပါလေအာကြီးဒူးအဲ့ပါဗျာနော်အာကြီးတို့စားပေးပါဗျာအဲ့ပါဗျာလွန်လမရှုံးဟုတ်တယ်ကိုယ်ကောက်ပဲရှုံးနေတယ်ကောင်းပါလေကောင်းပါလေဘင်းလာတယ်အဲ့တူးပါနော်အဲ့တူးပါဗျာအဲ့တူးပါဟောဒီကအကောင့်ပြပါဦးတင်တာခဲ့ရဲ့မာယာကွင်းနဲ့ဝင်သွားပြီကောင်းပါလေကြောင်းသားသူအဲ့ပါဗျအဲ့ပါဆရာလေးဖန်ပေါ်ကုန်ပြီ4000ပဲကကရက်ဆက်တယ်နော်ရောင်းသွားတာပါကိုကြီးကဲသူအဲ့ပါဗျမယုံဘူးအစမ်းသုံးကြည့်မယ်ဟုတ်ကဲ့ကိုကျော်စင်ကြီးကျွန်တော်စင်ပယ်လေးယူခဲ့ပေးမယ်နော်ကောင်းပါလေဘင်လာတဲ့အဲ့သူပါလေကိုခက်ဖို့တဲ့တာကလေတော့လက်ကိုဆက်ပြီးရဟာသူကြီးတိုင်းမလောက်ပါဘူးပြန်တော့ကိုရက်ဆက်တယ်ဟဲ့တို့ပါတို့ပိုင်တော့ဆရာလေးတက်ဆက်ဘယ်လိုရမလဲကျွန်တော်ဆက်ပြန်လားကျွန်တော်ဖုန်းဆက်ပြီးပါကောင်းပါလေဖေလာတယ်ဟိုင်းတူပါတော့ကွာဒီတို့ဖေလာတယ်ကတော့ကိုမတ်ဒီဘက်ကအာကြီးចောင်းသားတော့နှမနဲ့ပွဲရတော့အချိန်နဲ့ချိနေသေးပဲဗျာနော်92ပါအမဖေးပြောင်းသားနိုင်လားပါနော်ကဲကွာတီရဲ့စာပေကတော့နည်းနည်းလေးဝေးဝါးဖြစ်တဲ့အတွက် 29 ပါဗျအာကြီးចောင်းသားတို့စာပေပါဗျ29ပါဘယ်လားဘယ်တဲ့ဆက်စုနေလဲမသိဘူးနော်အသေးကိုစော်နေတာဟုတ်တယ်ဗျောင်းနေဗျာပန်းပါလေဆက်ပါနော်ပေါင်းပါနော်ဘင်လာတဲ့92ပါဘာတပတ်လုံးသွားပြီဆိုတော့ဗျာအစားကတော့အသေးလိုပါဗျာ92ပါဗျာနော်ကိုလေးကြီးကြီးမှာရပါတယ်ကိုထွန်းစောရပါတယ်တော့ကိုဘိုးတဲ့လူကမှခံစားမှုသိတာပါဗျာ2 9ပါဗျာ2 9ပါဟုတ်တယ်ကိုဒီကတော့ပေါ်ပြီးတဲ့ဘယ်ဗလာတဲ့တဲ့ဘယ်တစ်ဘက်ထည့်တာလဲနော်ပရောဝါချက်ကလုံးလဲဒီတဲ့တဲ့ကလုံးပြီဟုတ်တယ်ကိုရဲမထွေးတတိယဘွေးနေပြီမိနေပါ3 9ပါဗျာနော်3 9ပါကိုလေးကြီးလက်ရှိပါတယ်ကျွန်တော်ပြီးမှာဟိုက65ကိုလေးကြီးပြည့်တယ်တွေ့တယ်နော်အမလည်းကြည့်လို့ရတယ်93ပါเนาะ93ပါဗျ93ပါကောင်းပါတန်ရရကောင်းပါလေအာကြီး39ပါเนาะ
ไอ้ตรงนั้นตอนนี้แค่แบบไม่มีชื่อเสียเลยไม่ได้ตีไม่ได้หรอกเว้ยนะคุณตีจริงจะพูดไปแล้วเลยเสียเลยตีบอกอย่างนี้ไม่ได้จริงจริงเลยไม่ได้จริงเก49บาทเนาะอายุ19เนาะโทรพอว่าที่เนี่ยเนาะ49บาทเนาะอายุก็เนาะอําไล่ลาเปียนๆเนาะ49บาทปฐมพวกอ่ะอายุจ้องตาลงไหนนะไอ้กูนี่อายุ19ก็เนาะถ้ามาพอว่าที่เนี่ยด้วย59บาทเนาะอายุ19เนี่ยตะเกจ้างนั่นเนี่ยเนาะตะเกก้าวลงเนี่ยเปีย59บาทเก59บาทเนี่ย59บาทอ่ะมันนายมาอัดเป็นแล้วตรงเนี้ยเราถูกเปียลาเลยนะมาก้องมาดิเบลาดิ9ไฟบาโอเคแล้วก็อายุทูไปนะโอเคป่ะครับกันยาก้องมาเนาะอายุ9มา9มาเฮ้ยนั่นได้ปฐมบวยอายุโด9นะกูเนาะปฐมบวยเลขตรงมาทุ่งนะบาถ้าดุริยะบวยบาเนาะเกไอซาบิก็တော့ไปโดว่าဖြစ်တဲ့အတွက်ဒီဘွားချစ်လို့စပြီပါ95ပါဗျဘယ်လာနေအေးစော်နေဟုတ်တယ်ဗျဒီအညိုးနဲ့စော်နေလို့ဗျเนาะပရိပယ်လည်းဝင်ကြတယ်95ပါအဲ့ဒါကောင်းပါတယ်เนาะအားကြီးခွဲခြင်းတဲ့ကောင်ကကောင်းပါတယ်5 9ပါကောင်းပါတော့ဘင်လာနေကြီးကလည်းရက်ဆက်ပါဗျာတော့ခွားကြီးကလည်းဆက်ဆက်ဆက်နေ95ပါတော့ကဲဘွားကြီးရဲ့စာပေကလုံးနဲ့ဖက်ပေါက်ပါဗျာเนาะတန်း5ပါဗျာဘွားထီတို့ဗေလာတင်တို့အမှတ်တက်ပါเนาะ10မှတ်ပါဗျာ5ပါဗျာเนาะ10မှတ်5မှတ်ပါဗျာไฟจ้ามาครับไฟจ้ามาครับเออไปเจอแล้วเออกูส่วนเนาะ10จ้าง10ละบาอายุสัตว์ก็ตรงปอกอ่ะเนาะ10ละบาอายุช่องอ่ะปาร์ตี้โดเบลาร์เซตละบาจ้ามาครับมันนี่ได้ไหนฮะก้าวมาเนาะบินลาเนี่ยแหละปาจีนอยู่ไล่เสร็จแล้วเนาะชอบเสียก้าวอ่ะตั้ง10บาครับเบลาเนี่ยโพอ่ะตะเกปาซ่าออกกันมา5ปีเนี่ยมาเสียบ่ไม่เหลือกูเนี่ยเนาะตั้ง10บาโอ้10ตั้งมาหาอีจองดา6แมตช์วาทิโดเบลาเนาะ10แมตช์บาเนาะ10ละบาครับดาดุริยะปวยบาเนาะปฐมปวยတော့อาอีจองดาลุနိုင်ได้เนาะมาดาเล็บไซอายซาบิบาครับกว่าที่โดช่องน่ะเนาะปฐมบวยอ่ะกูนี่ขึ้นเลยดาดุริยะบัวเนาะอายช่องมากว่าที่เสร็จมาบาอายซาบิก็တော့ป่าวว่าพี่ด้วย7ตันเนี่ยเล็กซงเอาတော့ลีกัสซงพี่อ่ะไปได้เปียเนาะอายดูก็တော့7ละบาเนาะ7ละบาดาတော့เล็กซงอ่ะอปายดูก็ပြောလို့ไม่ได้หรอกเนาะอายดูอ่ะไล่ละเปียเนาะ7ละบา7จ้ามาလက်7မှာ7မှာဘာတို့စပစ်ပါတော့လက်7မှာဗျလက်7မှာပေါက်တယ်နော်ဆက်လေးနောက်ဘွဲခြံသေးတာတော့ပေါက်တယ်ဗျပြန်ဘွဲပဲရှိတော့မှာပဲနော်ခြေဘွဲရောဓာပြီးပြီးပါပြီဆက်လေးတင်စမ်းဘွဲလည်းရှည်ကောင်းတယ်စီဟာပြည့်ဖြိုးကြီးကျွန်တော်တော့ဘွဲထက်သေးဦးမှာတဲ့ကျွန်တော်တင်ဆက်တတ်တယ်လို့တင်ဆက်တာပါနော်ခင်ဗျတောင်းတတ်ပါဟုတ်ကဲ့မလားတော်ကဲခုဆိုတော့အထက်ကျွန်တော်ဒီမှာလေးကျွန်တော်လက်ချုံနဲ့ဘာပြောနေလဲပြန်ကြရအောင်ဟောမှာနော်အာကြီး7ละบาဟုတ်ကဲ့မမကြီး 1.6 ကြီး7ละบาကောင်းပါလေဘင်လာရင်ဘာလို့ကြိုက်ဆုံးလဲ7မှာ7ဆယ်ခွန်ဂျွန်ပြောင်ကုန်ဆရာလေးအားရလောက်တာဟာမိပဲกว่าတယ်တော့
ကောင်းပါလေပေါင်းစိုးလေးမင်္ဂလာပါကောင်းပါလေ7လက်ပါကဲခေချောင်းသားအာယူတိုင်းအောက်ပါ7တန်းပါအခုပြောနေတဲ့လူနာမည်ပါလေကိုလူချောပါကိုလူချောတလေးတော်ကြည့်တာແຂວ່າລະອາລົງໂຕໃນໃດເດດຕ້ອງມາຊິຕ້ອງນະຕ້ອງຜູ້ບໍ່ອັນນີ້ວ່າອັດຕານອູ້ຕ້ອງນາໂຕຈ່າຍປ່ວຍປະນຽນແລ້ວຈ່າຍຈໍອີ່ຈົນຕິດຕິດຈັດຈັດມາຕິດຄູຍຫໍຕົກປາບາຍິໂຍວ່າຊໍຢູ່ອັນນີ້ຕ້ອງຈ່າຍແມງຊາຢູ່ວ່າມາບີ້ຊິບໍ່ອູ້ຈໍແລ້ວນາແມງນາມາອະນາຍເນາະກໍလက်7မှာတော့ quarter တို့စားပြပါဘာကြီးဒုက္ခဟုတ်ပါဗျာပြေးပါမယ်လေးမယ်လေးမပေးဘူးမင်္ဂလာပါဟိုးအဲဒါ7မှာတော့ quarter စားပြတာချောင်းသားဖေးတိုင်းကတလုံးပေါက်သွားပြန်မျိုးထပ်မှမပြောတော့အဲဒါ7မှာဗျာ quarter စားပြတယ်ကတော့ဒီပွဲစဉ်မှာတတော်ကြီးကိုအမှတ်ယူထားအတွက်ရနော်ခုနလုံးတော့ရှိရနော်ကျွန်တော်မြင်ရတာ11 7မှာဗျာအပေါ်ဘက်မှာတော်တော်ရုံးဆော့ရတယ်အဲ့ဒါ7 11မှာเนาะအာကြီးရဲ့ကန်ချင်းတွေကတကယ်ကောင်းလို့လည်းမယ်เนาะတိုင်းကအပင်းတွေပေါ်ပါတယ်ဗျဒီလုံးပွဲမဖြစ်တာလားကိုကြီးကျွန်တော်မသိဘူးဗျဒီလုံးပွဲခေါင်းနေတာခေါင်းနေတာကိုမျိုးကြီးချင်းမသိပါဘူးကျွန်တော်မသိပါဘူးလေเนาะကဲအာကြီးရဲ့စာပေကတော့အချိန်မှာဖြုံးချင်းတစ်လုံးနဲ့ထပ်မှပါဝါချင်းတွေအတွက်8 11ပါဗျမှန်ပါတယ်မနော်8 11ဖြစ်သွားပြီဗျကိုလည်းဒီပြေ Lipon 65ပါဗျနော်ကိုလည်း Lipon 65ပါအဲ့11ပါ11 8ပါ Quarter တို့စားပြပါဗျ8ပါနော်အားရနော်ကျွန်တော်ကဘွားအားတာလေနော်ကောင်းပါတယ်အာကြီး8 11ပါ8 11ပါဗျကောင်းသားဘေးတော်တော်ကောင်းတယ်ဟုတ်တယ်ဘေးတော်တော်ကောင်းတယ်ဗျသိကံဘဝရေမင်္ဂလာပါနော်အဲ့အလဲမမအဲ့အလဲမမဗျကောင်းပါလေဒီလားဒီကူတော့ဖိုက်မစော်အပြည့်အတွက်အာကြီးကျောင်းသားတို့အမှတ်တက်ဝင်တော့9 11နဲ့ဒိတ်ကောင်းပါတော့ခေကျောင်းသားတွေတော့အဓိကဆုံးဖိအားပေးလိုက်ပြန်တော့9အလဲမမနော်ပွဲတော့တကယ်အန္တရာယ်ဆုံးတွဲမှာဘာကြီးဆက်ဖြစ်မလဲဆိုတော့တကယ်ဝါဒနာရှင်တွေလည်းရှင်တမမနဲ့စောင့်ကြည့်ကြအောင်နော်နိုင်အသေးပါမှာဗျာဘာမှမဆိုပြစ်သွားနိုင်တဲ့နေသားတော့ရရှိလိုက်ပြန်ပြီကဲအာကြီးစပစ်ကတော့နည်းနည်းလေးကပ်ဝေးပါဖြစ်တဲ့အတွက်11 9ပါဗျာနော်ခုနအားရတော့နံပါတ်9အားတစ်အောင်လေးအားတစ်ပင်လာနေဘသူဆော့ဆော့ခေါ်တယ်ဒီကတော့အာကြီးကနံပါတ်9ပါဗျာဟုတ်ကဲ့ပါကိုကြီးကဲ11 9ပါနော်ကွာတစ်တို့စပစ်ပါကွာတစ်ပင်လာနေတော့စမင်းကြီးရေစစ်တမပါနော်ကွာတစ်ကအများကြီးမပေါက်ပါဘူးဗျာကောင်းပါရဲ့အာကြီးနိုင်လဲမှာပါเนาะအာကြီးရဲ့ဗျံတွေကလည်းလုံးဝတကယ်ဆယ်ဖို့မလွယ်ကူပြန်เนาะတကယ်အားပပြင်းထန်တယ်ညီတော်ပွာတော့ကွာအော်ကျောင်းသားအားနေချက်ရှိနေနေဟုတ်ကဲ့ तू ကငယ်သေးလေเนาะကိုနော်ငယ်သေးတော့ဒီကစားသမားတွေကအားနေချက်တော့ရှိမှာပဲเนาะကို11 9ပါဗျာเนาะကွာတစ်တို့စားပြပါခဏလေးတော့မလွယ်တော့ဘူးဟုတ်ကဲ့ကိုကောင်လေးပါရဲ့အာကြီးရိုင်ဝါရှင်တို့လိုက်ထောင်ပြီးတော့ကိုယ့်ဘက်ကိုတေကံဝါနော်တကယ်ကောင်းလုံးတယ်ဗျနော်နိုင်အလဲမမှာနော်ចောင်းသားတို့အာကြီးတို့တိုင်းအောက်ပါဘယ်တော့ဒီမှာဘာမှမဆိုပြသွားတယ်မှတ်ကတော့နှစ်မှတ်ပဲကွာတာဖြစ်တဲ့တကယ်ဘာမှပြောလို့မရသေးပါဗျနော်အမှတ်တွေရောက်လာပြီနော်ကွာတိတို့ဘက်ကနေသားလူရောဒီဘက်ကဖြစ်ចောင်းသားတွေဘက်ကနေသားလူရောတကယ်ရင်တမပါပဲဗျနော်ပေါကနာသွားလို့နော်ကျွန်တော်အမှတ်ရေးပေးနေတာကျွန်တော်ကတော့ခိုင်းနေနဲ့စော်လို့ရပူကြည့်ကောင်းမကူဘူးဟုတ်ကဲ့ပါဗျဘွဲကကြည့်ကောင်းတယ်ဟုတ်ကဲ့ပါကိုကြီးနားအဲဘက်မှာဒီကုမခဏလေးရေကိုနော်နောက်မှာဆိုင်ဖို့ကြီးရှိတယ်နော်ကောင်းပါလေးချွတ်ချင်းလုံးကုမပါကောင်းပါလေဗင်လာရင်ဂျာတင်ဘွဲဖမ်းပါရပါဘယ်ဘန်နိုင်ပါကိုလည်းကြီးဒုံဒုံဒုံဟုတ်ကဲ့ပါကိုမင်းဘွဲရေပြေးလို့မရဘူးနော်အမဘွဲကအားချောင်းမှာဘွဲလေဒီကောင်ကလူပြားတယ်ဟုတ်ကဲ့ပါပြောင်းပါနော်ကောင်းပါလေအာကြီး
နိုင်အသေးပဲပါဗျာနော်အသေးပဲနော်ဟုတ်ပါတယ်ခင်ဗျာရှင်းလို့ရှိတော့55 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 55ကောင်းသားရဲ့မိရှင်တဲ့သူချင်းတောင်းတာတော်တော်ကြံသွားဖြစ်တဲ့အတွက်အာကြီးကကန့်ကျင်းတော့ပိုက်မကျော်လိုက်ဘူးပြန်တော့ဒီတော့မတ်တက်မယ်ဆိုတော့တကယ်ကြည့်ကောင်းသွားမယ်လို့ကတကယ်ကောင်းသားရဲ့ချင်းတောင်းတော့ဒီတော့တော်တော်လွဲချော်ပါပြန်တော့တကယ်သူတို့တော့တော်တော်နစ်နာပါပြန်တော့တကယ်ကွာတိလို့စားပြီးပါ11 9ပါကောင်းချင်းကြံပါနည်းနည်းလိုသွားလို့ပါဗျာနေမယ်နေမယ်အလောက်ကောင်းတယ်နော်နိုင်11ပါဗျာနိုင်11မှာနိုင်11မှာဟာကြီးကောင်းလို့လေဟုတ်ကဲ့ဦးကျမမပါဘူးလားဆိုတော့မပြောတတ်ဘူးကြမပါတော့တဲ့ကျွန်တော်မတွေ့ဘူးကြဦးကျမမပါပါဘူးမပန်းကူပါဘူးလားကျွန်တော်မပန်းဘူးကြဒေါ်ရော်ဗျာအရန်ဆဲတဲ့ဒီတော့ပဲအဲ့လိုကောင်းပါရဲ့နော်ဗီလာတယ်11နိုင်ပါ11နိုင်ပါဝေးဝေးကြည့်လိုက်ပါနော်ကျွန်တော်ကတော့အားရှိပါနော်တာအမကျွန်တော်ပေးရောကောင်းသားချွန်စရောင်းတော့ဟုတ်ကဲ့ပါဘယ်ဒီဒီမောင်ပေးပြီးဒီကောင်းသားပေးပြီးအများကြီးနေနော်ကဲနိုင်အလေးမပါဗျာနိုင်အလေးမပါဗျာဟုတ်ကဲ့ပါဘယ်လိုကဲပါတောင်းသွန်းလိုက်လိုက်တော့ဖတ်ဆော့ပါလားဟုတ်ကဲ့ပါဥပမာလေးမန်လေးပါဗျာအော်လက်ကွာတင်မခောက်ဘူးလားခက်တယ်ဆိုတော့ချုံးပါလိမ့်ကူနော်နိုင်အလေးမပါဗျာဟုတ်ကဲ့ကောင်းပါလေကွာထေးဒီပြက်ရှင်ကိုစီတိုင်းနဲ့လိုက်ထောင်ပါတကယ်တိကျလို့နော်တော့ဒီဖင်နာတဲ့အကြိုက်ကြီးဖြစ်သွားတယ်11 9ပါ9ပါဘယ်ကောင်းပါလေအာကြီးပေါ့ဘူးရနော်အာကြီးဒီမှာတော့9 11ပါပဲနော်တိုင်းအောက်ပါခစ်ကျောင်းသားစားပစ်စကားပြောရမှာဟုတ်ကဲ့ပါဗျာ။ထိုင်ကနေအားပေးနေဟုတ်ကဲ့ဥစော်ကြီး။အားကြီးလုံးဝမပေါ့ဘူးပြင်မယ်။မိုးရှိတယ်ဘင်ကတော့တက်ရှင်မလွဲမသိဘူးဟုတ်တယ်ကိုကြီး။အားကြီးမောနေလို့နိုင်ဖို့မလွယ်ဘူးလား။အဲ့လိုလည်းပြောလို့မရဘူးနော်။နိုင်လည်းမပါပဲနော်။အားကြီးရဲ့စားပစ်တွေကတကယ်ပေါက်ဝါရင်ပြောလို့မရဘူးနော်ဘယ်လိုလဲ။ဘာတဲ့စားပစ်တွေလည်းတကယ်ပေါက်တယ်မယ်နော်။ဒီဘက်ကအားကြီးစားပစ်ကလည်းပေါက်တယ်။ရှိရောတော့ဒီတိုင်းနဲ့စင်မင်းသူခုနကပဲမကြည့်ဘူးလားမသိဘူးနော်။ကျလေးအာပွားပေးရာကိုထက်ရင်ရက်ဆက်တယ်။ပေါင်လေးတော့ဟွာတော့ပါ။အမေကဟုတ်ကဲ့။ပေါင်လေးတော့ဗင်လာတဲ့တပွဲပါကြာတပွဲကတင့်တင့်ဗင်လာတဲ့စိတ်ဆိုးပွားရန်ကောင်းတယ်။ဒီနေ့ရပါပဲနော်။အာကြီးခရိုကန်ရန်ကောင်းပါပဲ။ဟုတ်တယ်ဗျ။ဟုတ်ပါဗျာ။ကဲနိုင်11ပါဗျာ။11 9ပါနော်။အာကြီးစပစ်ကတော့ဝေးဝါဖြစ်တဲ့11 9ပါဗျာ။11 9ပါ။ဥပေါ်ဝင်နဲ့တင်လုံးကောင်းတယ်ဗျာ။ဟုတ်တယ်ကောင်းတယ်ဗျာ။ပြေပါပေါ့ပါရဲ့အာကြီးဟုတ်ကဲ့အခုမန္တလေးမှာကိုကြီးအေးကွာတရဲ့စာပေကတော့တလုံးပေါဝါဖြစ်တဲ့အတွက်တွဲနိုင်ပါနော်တွဲနိုင်ပါတွဲနိုင်ပါဗျာတွဲနိုင်ပါဗျာနော်ညာဘူးကြီးဦးကမလို့နဲ့ညီလောက်ဆိုတော်ပြီးဟုတ်ကဲ့ပါကိုကြီးအာကြီးပြိုင်ပါနော်ကြည့်ကျင်တယ်ဟုတ်ကဲ့ပါဘူးလားမပြောက်ဘူးလားမသိပါဘူးအာကြီးလေးစားရဲ့ကောင်းပြန်ဟုတ်ကဲ့ကိုရဲအောင်ကြီးကောင်းပါပါနော်အာကြီးကြာကြာကြာကောင်းပါနော်အာကြီးအာကြီးတန်းချူရယ်နိုင်တွဲပါအာကြီးတို့ចောင်းသားတို့စားပြစ်ပါနိုင်တွဲပါအဲ့ဒါအာကြီးတို့ပေါ်တယ်ဟုတ်တယ်ပြောကြည့်ကောင်းတယ်ပြောကောင်းတော့ပေးရဟုတ်တယ်ပဲပို့စားပြစ်ပါပါကျေးဇူးမင်းတန်နေတော့ဟေးအာကြီးရဲ့စားပြစ်ကတော့သလုံးပါဝါဖြစ်တဲ့အတွက်လက်တွဲဖြစ်သွားရင်တော့အာကြီးရဲ့ဘာယာစာပစ်တွေကတကယ်အပြင်းထိုးလိုက်မှတ်လိုက်တဲ့တကယ်အာကြီးရဲ့စာပစ်တွေကတကယ်မှန်းဆရခက်တယ်ဗျာနော်ကျွန်တော်လည်းအမသိပြောနေတာပါတကယ်ဒီတော့အာကြီးရဲ့စာပစ်ကအကျန်းထိုးတာတမျိုးပဲကောင်းတာနော်ပုတ်ရှင်းနေဘတ်ရှင်းနေတိတ်မရှိလို့ဒါပေမဲ့ပုတ်ရှင်းနေဘတ်ရှင်းနေသူထိုးတာတော့ကောင်းတယ်ဗျာเวลาเนี่ยเป็ดชิวเปลี่ยนอีกั่นวะเนี่ยตะเก้ก้าวลงมาเลยเนาะบ่ฮู้เนาะวินาวินาโป้ายทัวร์เอาซะเนาะดิบักอาอายุอ่ะ17มัดยောက်มาเลยเนาะ17มัด17มัดเนาะอ่อฉี่ก้าวมาอะกูတော့12มัด10มัดไปเนาะกวาดิโต12มัดจองตาโตอายุโต10มัดไปเนาะมาเวอายุจองตาไหนๆมาเลยเนาะ
Jangan air, jangan air minyak beli leh tu. Aku ini jenuh. Tuan di mana? Nasi dia ni baru, no? Mana pun, no. Nasi yang ni, yo le, jangan air tu kui, sih dia, no? Yang ini aku tin dua. Tahun yang jauh, tahun yang kau. Okay, good. Jangan air ni mesti lah, sih kau mal. Okay, jangan air. Jenuh yang cerita baju jengkebab beli leh. Nai, sih ni punya masa beli apa, no? Asin dia sebuah apa? Asin mah beli ya, baik. เส้นเดียวสุดแล้วได้ดีเชียร์ได้เชียร์ในคุณยิบบ้างเลยคุณน้อยดูว่าจะพัฒนาดีแต่ถ้ากูยังไม่เข้าไปบอกกูอาเปียยังชินใจเนาะอารมณ์ไม่ใช่บอกกูได้ดูบ้างเนาะได้ดูบ้างเจ้าหน้าเป็นเชียร์แบบกูที่อายุนี่แหละกันทำไมสานาได้เชียร์กูเนาะได้ด้วยบ้างเนาะได้ยังไม่เข้าไปบอก ก็ได้เล่นสีดาวกูสีบาลเนาะมูสีเดียวกันเฮ้ยต่อมาเลยเฟลลารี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 เฟล
ဖြစ်နေတယ်ဟုတ်ပြီအဲ့ပုံတရားမလွယ်တာလေးတော့ကိုကြည့်ရမှာလက်ဒူးပါလူလေးကြောင်းတက်ကကြာတော့ဘသူနဲ့တည်ထားလဲဆိုတော့ဟိုကဥမောင်ဥမောင်နဲ့တည်ထားပါဗျာဥမောင်ကျွန်တော်သိရတယ်နော်ပို့လေးနော်ကိုနော်ညခင်ညာဆောင်ကြည့်ရမယ်ဟုတ်ကောင်းပါတယ်နော်တွဲလက်ပါကျွန်တော်ဒီပေးရနဲ့အဘူဒေးတဲ့တင်းနေရောပွဲလေးရောအမြဲတမ်းတင်ဆက်ပေးနေပါနော်အဲဆောင်ပြီးကြည့်ကြည့်တာပို့ line follow ပြီးလုပ်ပေးတာပါနော်ဟုတ်ကဲ့မင်္ဂလာပါလက်ပြေးပေးတာနော်ကဲကွာတီးရဲ့စာပေကတော့အားကြီးပါတလုံးပါဝါဖြစ်တဲ့အတွက်3တန်းပါနော်ကွာတီးတို့73မှတ်ရပါပြီနော်3တန်းပါဗျာနော်ဘာကြီးစာပေပြောသွားပြီဘောတော့တည်းဒါလေး5မိနစ်ခန့်မှာအဲ့လိုလည်းမဟုတ်ပါဘူးဟုတ်ကဲ့ကိုရဲထွန်းလိုက်ကျေးဇူးပါကိုကောင်းပါနော်အားကြီးလက်3ပါဗျာကျန်ရလာတင်ကဲကျွန်တော်အမှတ်ကြီးတွေတော့ရောက်လာပါဗျာလက်3ပါမင်္ဂလာပါကိုစင်ကြီးကိုမင်္ဂလာပါဗျာအားရမရှိဘူးကဲဘူးလည်းတော့စကားနဲ့တွေ့ရတယ်ပထမပွဲကြတော့ဒီဘက်ကအာကြီးចောင်းသားတို့နိုင်တာကိုကိုစီတူမသိပါဘူးလားကျွန်တော်ချေးကိုကိုကြီးပြတ်လာမှာနော်ဟုတ်ကဲအာကြီးရဲ့စာပေကိုရှင်ကတော့ပိုက်ထောက်ပြီးတော့ကြမလို့နဲ့ဒီဘက်ကိုပဲပြန်ကြတယ်နော်မဟုတ်ရင်တော့အာကြီးတို့အမှတ်တက်ပါလေနော်အခုတော့အာကြီးကွာချစ်တို့စာပေပါ3လက်ပါဒီကပေါက်ပါတယ်နော်ကိုနေဆိုင်မရှိသေးဘူးကြီးဒီလောင်းကြီးကောင်းပါလေအာကြီးလက်3ပါဗျာအဲ့ဒီမှာနော်ကတိပါဘုနန္ဒမာလာကြီးပိုင်းမြဲဆိုမှလည်းမကတ်ရပါဘူးပေါ့ပါဘူးဗျာအဲ့ဒါပဲကိုကိုပထမပွဲကအာကြီးကြောင်းစားနိုင်တာကိုကြီးဟိုးအာကြီးရယ်ကဲကွာတီတို့စားပြပါနော်3လက်ပါဝဲဝဲနေမှာတော့အခုကစားရင်ချက်ရပြီကဲဟုတ်လက်ပါတယ်နော်ကျောင်းသားရဲ့ချင်းတော့အမားတစ်စင်းကွာတီတော်တော့တမတ်တက်သွားပြီနော်ဟုတ်လက်ပါဟုတ်လက်ပါနဲ့ခေကျောင်းသားတိုင်းအောင်ပါဟုတ်လက်ပါဗျကဲဘယ်ဆက်ဘယ်ကောင်ပလုံးမလာပါညာဆမ်မလင်ဘယ်ကောင်ပေါ့ဟုတ်လက်ပါလေးဆမ်မလင်လည်းဒီညီမလင်လည်းဒီပေါ့ပါတယ်ခင်ဗျာကိုဆိုင်လေးအထက်ပွားရဟုတ်ကဲ့ပါကိုကြီးဘွားတစ်တော့ပထမပွဲတော့ချုံနိုင်ပြီနော်ဒီပွဲကတော့ဟုတ်လက်ဖြစ်နေနော်ကျောင်းသားကြီးခြေတော့နာတော့ဟာတယ်မဟုတ်ပါဘူးကိုလူကြီးအဲ့လိုတော့မဟုတ်ပါဘူးနားပဲဟုတ်ပြန်ပါဗျာကောင်းပါနော်အာကြီးဟုတ်ပါကဲဟုတ်ပါပြန်ပါဗျာအာကြီးတော့အများကြီးသာအကိုထိုးစင်အဲ့လိုလည်းမဟုတ်ပါဘူးကွေနော်အဲ့လိုကြီးအစွဲကြီးမထားပါဘူးမလောက်ပါဘူးပြဒီကလေးတွေကဒီလက်ကတော့ဒီကလက်မှာတော့ကဲအာကြီးရဲ့ပျော်ခြင်းတစ်လုံးကောင်းလို့လည်းဗျာနော်တကယ်လေပါဟုတ်ပါလိုက်လာပြန်ပြီနော်အဝဲတော့ပြန်လာရနေပြီတော့အုံးဆုံးနဲ့တက်ပါရခင်ဗျာအာကြီးပဲလေးပြချလိုက်ပါဦးမတ်တော်လေးဟုတ်ကဲ့ပါဗျာဟုတ်ပါဘူးဒေါ်သာအာကြီးဟုတ်တယ်ကိန်းပါလေပါဟုတ်ပါများများဖုတ်တာနဲ့တူပါတော့နော်ကောင်းပါလေဖင်လာရင်ဟုတ်အလဲမမော
โอเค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 โอเ
ဟုတ်ဖြစ်ပါရဲ့နော်အာကြီးတို့ကြောင်းသားတို့ကတော့လက်တောင်းပါဦးအနိကဆုံးဖိအားပေးလိုက်ပြီနော်တကယ်ကြောက်စရာကောင်းပါတယ်အာကြီးရဲ့စားပစ်တွေကတော့တွဲဟုတ်ပါနော်ဝါသနာရှင်လည်းမြင်တွေ့ရတယ်နော်တွဲဟုတ်ပါဗျာဟုတ်ပါဗျာတော့ပါရဲ့ဘယ်လာရင်ဟုတ်တွဲပါ ไอ้ซาบิโกเปลี่ยนเลยเฮาเดี๋ยวกูโพสต์ให้เนี่ยนัมเบอร์ด้วยซาบิโกนัมเบอร์ครับซาบิโกเนาะโหด้วยป่ะโอ้มาเฮ้อาอีด้วยเข้าป่ะโอเคครับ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 
阿姨，叫那罗三那么，我这都平常的罗三多么，那多好办了。不错了，现在三点嘛，了。给，啊，不老准了，继续的玩在那心里嘞。我这都把个内台留了，阿姨都把个内台留了。给，现在妈妈骗你们说，就那手机那边了。对，好办。给，阿姨不行了，拜，他不要么叫了，别这这。瓜子都三百片呀，话，那雷东哦，那三百八，好，多一百片，好，多一百片，雷队留下来 ，OK 吧？我准备接机没？今天我们第五家回呢。高满了，阿姨，对，好吧？阿姨给咱俩递来高的 ，OK， 不跳。三幺五，再约出来七点，五百一个。给，对，好吧？阿姨，啥比干？奶奶来喂我，撇着对，好对吧？对嘛，高嘛的，阿姨都是高嘛的。阿姨怎么样？阿姨就把个好吧一个。阿姨搞不出来，阿姨来查出来不？要来搞。给瓜子也啥比干？奶奶来喂我，撇着对，对好吧呗？对，好。阿姨在吗？好的吧？阿姨把你们看一下，好给吧呗？给阿姨啥比干？高嘞，小的，好给吧呗？对，好吧。给阿姨啊，啥别个来摆钞票，没交了别的对，好对吧？雷东哦，单号吧，雷东哦，啥别吧，好对吧？别 ，Chris Brown， 好给吧？别，阿斌你挂起度，曼丽啊，阿斌你别看的，好对吧？给多少张？哎，我那奖品都给我了，那阿斌那个刀马的呗，拿来喏，咱留着摆卖的那钱啊，刀马的，摆过来只用你。阿姨，这啥讲不着？你可能也可能也买起点，我买十筐老百姓。啊，关键都是买几罐油，先看点喏。那说伢都得不起点喏。啊，对吧？哦，没个喇叭。啊，对，好呢。给赵大爷切汤拿着，给完了这个的阿姨。阿爸爸的口味家的先把肉拿着，拜周啊，这个对。快煮起来咯！我听到平常的咯，平常那个吃完咯，快煮起吧！好的，古董在阿姨三百个台，百六十个，好的，慢慢的咯，快煮吧！给，我阿弟三百个咯，快煮完了，听得住？阿姨有三百把咯，煮也快嘛！对，快嘛！给阿姨沙皮巴罗，下去嘛，这老八娃接着转 ，three 快嘛 ，three 快嘛喏，阿姨说那个来来来，喏 ，three 快嘛喏，那个喏，那个现在妈妈喏。Yeah.
ထောင်လိုက်တဲ့လောကတော့ပါသွားတဲ့ဖြစ်တဲ့အတွက်ဒီဘက်ကဝိုင်းအောင်ရမယ်ခွေရတော့လက်လွတ်ဆုံးချောင်းသွားတော့ဒီတော့ဒါကျောင်းသားထောင်တာမှန်လိုက်တော့အာကြီးကတက်ပြီးတော့ပွိုင်းအောင်ဆိုတဲ့အမှတ်ကိုရမှာပဲဒါဒါပဲလေကျောင်းသားရဲ့ရှင်းထောင်တာတော့ပါသွားတာဖြစ်တဲ့အတွက်ကွာချစ်တော့တော့စာပစ်ပြန်ရသွားရေနော်ပွိုင်းဟုတ်ပါပဲနော်တကယ်ဝါဒနာရှင်လေရှင်တမမနဲ့အမှတ်ကြီးဖြစ်လာရေနော်တီတိုးရေရွတ်နေလိမ့်မယ်လို့ကျွန်တော်တို့ထင်တယ်ဗျာနော်ဒီလုံးနေရတော့တကယ်အာကြီးမားနေတယ်ဟုတ်ကဲ့ပါကျွန်တော်တို့ကဲဒီလောတော့ဆင်းတော့လေအငြိမ်ပြန်တော့ကြောင်းသားထောင်တော့တိတိကျကျမဟုတ်တော့ဒီဘက်ကကြံအာကြီးရဲ့ live ပြေးရိုက်နိုင်တယ်ဒါနဲ့ကြောင်းသားရဲ့ဘယ်နဲ့ထောင်လိုက်တာပါသွားတာဖြစ်တဲ့အတွက်ဒါတော့ဒီမှတ်တွေရောက်လာဒီလိုမဖြစ်တတ်ပါဘူးနော်ဒါကြောင်းသားရဲ့အမားလို့လည်းပြောလို့မရဘူးပြန်နော်သူလည်းပထမပိုင်းမှာဘယ်နဲ့ပဲထိုင်ပိုင်းနဲ့ထောက်လိုက်တော့မမားပါဘူးဗျာဒါတွေကဖြစ်တတ်ပါဗျာနော်ခြေစားလောကမှာကောင်းပါလေအာကြီးဒီပွိုင်ပါအာကြီးတို့စားပစ်ပါဗျာနော်ဒါတော့ကွာတီတို့လက်ဆုံးကနိုင်မေလို့လည်းတရတိပြောလို့မရဘူးဗျာဘာလို့လဲဆိုတော့အာကြီးစားပစ်ကနှလုံးပေါက်ဝမ်းတန်းခိန်သွားပါဗျာနော်ကဲ3ပွိုင်ပါဟို sorry ပွိုင်တက်ပေးပါဗျာไปไปตัดดีครับไปแล้วเพื่อนน่ะโทรมาช่วยหน่อยว่าโอเคจะชอบมากเกมมาหอบดีป่ะ3บาไม่ติดหรอกกูซุ้มเนี่ยจริงไม่ติดหรอกเนาะควาย3บาโอ้มาเลยเนาะอาอี้3ควายมาเปียเนาะ3ควายมารีควายมาเลยเนาะเนาะเปเลยแล้วให้เชิญคุณญาติเดวาสนาชินีดีกว่าอย่างนั้นเจตุป่ะเนาะ3ควายมาก็มาเนาะ point 3บาเมลาเดนโนควาเดโนซ้าไปป่ะ point 3บาเนาะโอเคครับ point 3บาครับอายุไนเซชั่นเลยโอเคป่ะท้อตาลิจนโน point 3บาต่อมาดิอาอี3ไฟมาเนาะโอเคอันนี้ส่วนนี้มาတော့ตะเกยရှင်ตะมามาเลยเนาะชี้ๆว่าတော့คิดจ้องตาได้3ไฟวันดิโอเคครับเจ๊ส่งนี้โอเค3ไฟนะก็ใช่ก็อย่างไม่ชี้อาอีโอเคอาอีอ่ะซาเบก็တော့เนเลเววาဖြစ်တဲ့အတွက်5 3ပါဗျควาเดโตซาเบပါအဲ့ဒါကိုခိုင်းပါတယ်ဟုတ်ကဲ့ပါဗျာအဲ့ဒါကိုခိုးလို့ကြည့်ပါပါဗျာဟုတ်ကဲ့မှန်ပါလားတော်ပါရဲ့တော်ပါရဲ့အာယူ3 point ပါဟုတ်ကဲ့သူလားပြည့်စုံရင်ကလုံးနဲ့ဆိုမယ်လေကလုံးကလည်းမလွယ်ဘူးဗျာနော်အဲ့ဒါကတော့ကလုံးမှလည်းမလွယ်ဘူးဒီပေါ့ကဘယ်လည်းပဲဘသူပဲရှိလဲမနက်မျိုးလေးကြောင်းတဲ့တော့ရှိတယ်နော်ကျွန်တော်ပြည့်ရတယ်ပို့ရတင်ပြီးမှညာကင်းညာနော်ကြောင်းတဲ့တော့ရှိချိုက်ပါအားဖြင့်အားဖြင့်ညကိုချမ်းသာရဟုတ်ကဲ့ပါဗျာ3 point ပါမဟုတ်ရှိတယ်အာယူနိုင်ပါစီပထမပွဲအာယူနိုင်တာနော်ဒုတိယပွဲကတော့ဆက်လက်စောင့်ကြည့်ဦးမယ်နော်ဘာလို့ဆိုတော့အခုကတော့3မှတ်3ခွာချင်းတယ်နော်အာယူတို့73မှတ်ခွာထစ်တို့75မှတ်ပြအတင်းခွိုက်ပါကဲအာယူဆာဗီကတော့ဝေဝါပြန်ပြန်နော် point 3ပါကဲခွာထစ်တို့ကဆာဗီတစ်လုံးစမ်းမယ်တယ်နော်ရှုပ်တောင်းထုံးလားမသိဘူးမထိုးပါဘူးမထိုးပါဘူးရှုပ်မထိုးပါဘူးရောကျွန်တော်သိပါတယ်โอเคป้าย3บาโอเคพี่ชอบป่ะนี่ก็ชอบแซ่ตอมาเนี่ยอาทิตย์ฟินาลีอ่ะเนาะเนี่ยแหละนายชิพี่รอเนี่ยป้ายตะบั้วซ้อเนาะอาทิตย์ควาทิตย์โดฟินาลีรอตะบั้วไอ้คิดจองตาอายจองตาเนาะตะบั้วเนี่ยอนายชิป่ะเนาะตะบั้วตะบั้วสิป่ะเนาะနိုင်ဝါကြီးကြီးရကြီးကိုလည်းရှင်နဲ့နှစ်သက်မယ်လို့ထင်ပါတယ်ဗျာနော်